Noro kuna video dengan zarawa mobile phone dictionary so biro mobile phone ပြည့်နေရမှာတွေ့ရမယ့် meaning လေးတွေကိုအဲ့ဒီကြမှာအစိမ့်သက်ဖြစ်နေမှာဆိုလို့ကြိုပြောခဲ့တယ်เนาะအခု video သင်ခန်းစာမှာတော့ကျွန်တော်တို့ကဒီ mobile phone ပြုပြင်နေရမှာသုံးရမယ့်tool တွေပေါ့เนาะကိရိယာတွေပေါ့เนาะကိရိယာတွေကိုကျွန်တော်တို့မိတ်ဆက်ပေးပါမယ်ဒါဒီ mobile phone တွေမှာကျွန်တော်တို့ဒီခဲစော်ပြုဖို့ပေါ့နော်ဆိုတာဒီ ion တွေကိုသုံးရပါတယ်ဒါလေးကတော့ကျွန်တော်ဆိုတာဒီ ion မှာဒီကောင်လေးတော့တိတ်ဈေးသိမ့်မရှိဘူးပေါ့နော်ဒါပေမဲ့လည်းတကယ်တမ်းကျွန်တော်တို့ mobile phone တွေရဲ့ device တွေအရင်နူးညံ့တဲ့အတွက်အဲ့လိုမျိုးကြမ်းကြမ်းတန်းတန်းဆိုတာဒီ ion တွေသုံးလို့အဆင်မပြေဘူးသူ့ရဲ့ဒီမှာသုံးမဲ့အပူပေါ့နော် temperature နဲ့ဒီဖိအားတွေကိုကျွန်တော်တို့အပူဖိအားတွေကိုထိန်းညှိနိုင်ဖို့အတွက်အမှန်တကယ်သုံးရမှာတော့ဆိုတာဒီ station တွေကိုဝယ်ရမှာပါဒါကျွန်တော်တို့ကဘယ်လိုပြောလဲဆိုတော့ဒီ air gun hot gun ပေါ့နော်အဲ့ဒီအမျိုးအစားတွေမှာဖြစ်သွားတယ် air gun hot gun ခဲ gun ပေါ့နော်ဒါကကျွန်တော်တို့ကခဲ gun ပေါ့ဘာကြောင့်ခဲ G1 gun လို့သုံးလဲဆိုတော့ကျွန်တော်တို့ဒီသူကကန်ရတဲ့ပုံစံလေးတနက်ပုံစံလေးကန်ရတာမို့လို့သူ့ကို gun လို့ခေါ်တာပေါ့နော်ဒါတွေကတော့ဒီ solar ion နဲ့ solar station တွေကတော့ဒီကျွန်တော်ပြောတဲ့ခဲစော်တဲ့နေရာမှာသုံးတာပါတကယ်သုံးတာတော့ solar station တွေကိုပဲအသုံးပြုတာပေါ့နော်အဲ့ဒီမှာဒီကျွန်တော်တို့ဒီတကယ်ဖုံးပြင်တဲ့သူတွေကတော့ကျွန်တော်တို့ကဒီ air gun hot gun တွေကိုကျွန်တော်တို့တွဲပြီးပါလဲဟာတွေကိုပေါ့နော်ခဲ gun တွေကိုတွဲပါတဲ့ဟာမျိုးပဲသုံးကြတယ်အမှန်တစိမ့်ဆိုရင်ပို့ပြီးတော့လူသိများတယ်ပေါ့နော်ဈေးနှုန်းကလည်း4000ခွဲဝန်းကျင်လောက်ပဲရှိတာပါโอเคဒါကတော့ကျွန်တော်တို့ဒီprinted circuit board တွေပေါ့နော် circuit တွေကိုကျွန်တော်တို့ကဒီငြိမ်အောင်ထိန်းထားဖို့အတွက်ဥပမာကျွန်တော်တို့ခဲစော်နေမယ်ဒီရဲ့ပလန်းချောင်းတွေကိုလိုက်ပြီးတော့မှန်ဘလူးနဲ့လိုက်ကြည့်နေမယ်ဆိုရင်ဒါကြီးကိုကျွန်တော်တို့တီးတဲ့လက်ကနေလက်နှစ်ဖက်ကနေကင်ထားဖို့ဆိုတော့မဖြစ်နိုင်ဘူး quality တခြားကိရိယာတွေကလည်းကင်ထားရသေးတာ哦အဲ့တော့သူ့ကို circuit ကိုငြိမ်နေအောင်ထားပေးတယ်stand လေးကိုကျွန်တော်တို့ PCB stand လို့ခေါ်ပါတယ် printed circuit board stand လို့ခေါ်တာပေါ့နော်ဒါကတော့ကျွန်တော်တို့ solder wire ကတော့ဒါခဲစော်တဲ့အတွက်သုံးတဲ့ကုန်ချမ်းတွေပေါ့ဒါကတော့တင်တာဒါကတော့ကျွန်တော်တို့ဒီညီမတွေကတော့တင်တာလို့ဖတ်တာပေါ့နော်မှန်းတော့ဆိုတင်တာဒီဆေးရတော့ကျွန်တော်ဒီကိုပြင်းပြမဲ့ printed circuit board မှာဒီရင်ငွေရိုက်တာတို့ဒီဖုံမုံတွေတို့ပေါ့နော်အဲ့လိုမျိုးညစ်ကြေးတွေကိုကျွန်တော်တို့ရှင်းလင်းဖို့အတွက်သုံးတဲ့ရေပေါ့ကျွန်တော်တို့ဒီမှာဒီပေါတက်တော့တဲ့ circuit board တွေဆိုရင်တို့ဒီ ultrasonic clear ဆိုပေါင်းစက်တွေနဲ့ပေါင်းရတယ်လေအဲ့မပေါင်းခင်မှာcircuit ပေါ်ဒီတခြားအဖို့ပစ္စည်းလေးတွေပေါ့နော်ဥမာဒီ speaker တို့ဒီ camera တို့ဒီ single အထိုင်တွေ silicon တွေတို့နော်ပုံမအောင်မှန်တွေတို့အဲ့ဒါတွေပို့ပြီး only circuit ပဲ circuit တက်ပဲရှိပြီဆိုရင်တို့အဲ့မှာတင်နာရည်တွေနဲ့တုပ်ပြီးတော့ပေါင်းစက်တွေမှာပေါင်းပေးရတဲ့နေရာမှာသုံးတဲ့အရင်မျိုးပေါ့နော်ဒါကတော့ဂျမ်ပါဝါယာပေါ်မလာတော့ဘူးဆိုရင်ဘယ်လမ်းကြောင်းတွေကိုပျောက်နေတာလဲပြတ်နေတာလဲပေါ့နော်အဲ့မှာရနိုင်တဲ့လမ်းကြောင်းတွေကိုကျွန်တော်တို့ကပြန်ပြီးတော့join ပေးတာပေါ့နော်ဒါလည်းပြောထားပါတယ် used to connect one point to another point on PCB တဲ့ဒီ circuit board မှာတနေရာကနေအမှတ်တနေရာနေအမှတ်တနေရာကိုဆက်သွယ်ပေးတဲ့ကြိုးအဲ့ဒါကိုကျွန်တော်တို့က jumper wire လို့ခေါ်ပါတယ်ဒါ blade captor ဆိုတာတော့ဓာတ်ကိုပြောတာပါပဲblade ဓာတ်ပေါ့နော် blade ဓာတ်ဆိုတာဒါကျွန်တော်တို့ဒီ blade ဓာတ်တော့တနေရာတစ်ခုနဲ့တစ်ခုဖြတ်ဖို့ပေါ့နော်ဟိုက jumper ကြော်တဲ့နေရာတွေဆိုရင် jumper ကျွန်မကြော်တဲ့ခုနကကျိုးတွေကသူကဒီ lamination လေးတွေတုပ်ထားတယ်ပေါ့နော်အဲ့ဒါက short မဖြစ်အောင်လို့ပေါ့နော်မဆိုင်တဲ့လမ်းကြောင်းတွေပေါ်သွားထက်မယ်ဆိုရင်သူကအဲ့ဒီပေါ်မှာသွားပြီးတော့ထိနေပြီးတော့အဲ့ဒီဘက်တွေကနေထွက်သွားမှာဆိုတော့ short ဖြစ်နိုင်တယ်အဲ့ဒါကြောင့်သူက lamination လေးတွေတုပ်ထားတယ်အဲ့ဒီဟာလေးတွေကိုတနေရာတဲ့တနေရာကို jumper join ပြီးတဲ့အခါမှာဟိုဘက်မှတ်နဲ့ဒီဘက်မှတ် take လေးတွေကိုကျတော့ဒီ blade cutter လေးနဲ့ပေါ့နော် blade ဓာတ်လေးနဲ့ပုတ်ပေးရတယ်အဲ့ lamination လေးတွေကိုဟိုပြောင်းအောင်လုပ်ပေးရတယ်ပေါ့နော်ဒါမှသာလျှင်သူတို့နှစ်ခုကအဲ့အမှန်တကူကဆက်သွယ်လို့ရမှာpoint cutter ဒါကတော့ဝါကြိုးတွေဖြတ်ဖို့ပေါ့နော်ဒါ nose cutter ခုလက်လန်းမမီတဲ့နေရာလေးတွေကျတော့ဒီလိုမျိုးနှာခေါင်းရှိရှိဒီ player လေးတွေနဲ့လှမ်းပြီးတော့လောရတာပေါ့screw driver screw driver ဆိုရင်ဒါ screw driver 1 kit kit လိုက်ဝယ်လိုက်မယ်ဆိုရင်ပေါ့နော်မျိုးစုံပါတဲ့ဟာတွေဝယ်လိုက်မယ်အမှ T6 တို့ T5 တို့ T4 တို့ T1.5 တို့သူ့ size လေးနဲ့သူပေါ့နော်အဲ့ဒီဟာတွေဒါတိတ်မရှိပါဘူး9000လောက်ပဲရှိတာပါ
အဲ့ဒါလေးနဲ့ mobile phone ရဲ့ net တွေကိုဖြုတ်ရမယ် mobile phone net တွေကိုဖြုတ်တဲ့အခါမှာသူ့ net လေးနဲ့သူ့ရဲ့ဒီ screwdriver နဲ့ကိုက်နေမှာအဆင်ပြေမှာမကိုက်ဘဲနဲ့လှည့်ပြမယ်ဆိုရင် net တွေပြုံးသွားနိုင်တယ်ပြုံးသွားတဲ့ဆိုရင်ကိုပြင်တဲ့ခါလည်းမကောင်းဘူးနောက်ဒီဖုန်းကိုပြင်ရမယ်ဆိုရင်လည်းအဆင်မပြေနိုင်တော့ဒါကတော့ twister ဇာကနာလေးတွေပေါ့နော်အဲ့ဒါကျွန်တော်တို့ဒါ wire ကြိုးလေးတွေကင်ဖို့ရယ် component လေးတွေခဲဆော်တဲ့ခါမှာတစ်ဖက်ကနေဒီဇာကနာလေးနဲ့ညှက်ပြီးတော့ထိန်းပြီးတော့လုပ်ရတာပေါ့ brush ကဒါပွတ်တိုက်ဖို့ပေါ့နော်ဒီများသောအားဖြင့်ဒီမှာသုံးတဲ့ brush တွေကအတန် brush လေးတွေများပါတယ် multimeter ကတော့ဒီ circuit board မှာလမ်းကြောင်းတွေလိုက်ဖို့ပေါ့နော် track ဆိုတဲ့လမ်းကြောင်းတွေလိုက်ဖို့နောက် circuit board မှာရှိတဲ့ component တွေ capacitor resistor diode တွေကောင်းမကောင်းစမ်းသပ်ဖို့အသုံးပြုပါတယ်blower ဆိုတာကလေမှုတ်တဲ့ဟာပေါ့နော်လေမှုတ်တဲ့ဟာဆိုတော့ဒီ SMD surface mount device SMD ရဲ့ရှေ့ surface mount device เนาะပြီးခဲ့တဲ့ဗီဒီယိုတော့ရှင်းပြခဲ့တယ်အဲ့ဒီ SMD တွေကိုတို့ကဒီဖြုတ်ချင်တယ်ပြုတ်ချင်တယ်ဆိုရင်သူ့ကိုကြွလာအောင်ပေါ့နော်ဒီအပူလေးတွေပေးရတယ်အဲ့ဒါ SMD မှာဟုတ်ပါဘူးတခြား chip component လေးလည်းဒီ blower လေးနဲ့မှုတ်ပြီးတော့ပေးရတာပေါ့နော်အဲ့မှာသူ့ကိုကျွန်တော်တို့ကဒီ air gun လို့ခေါ်တာပေါ့နော်လေတွေမှုတ်ပေးတာပေါ့နော်အဲ့ဒီမှာဒီ air gun ဟော်ကန်ပါဒီမှာခေါင်းလေးတွေမှာမျိုးရှိတယ်ပေါ့နော်ခေါင်းတိတိလေးတွေခေါင်းကြီးလေးတွေကိုပြင်မဲ့နေရတိတိလေးဆိုရင်တခြားနေရာစိတ်ပိုင်းတွေကိုအပူတွေမရောက်အောင်လို့ခေါင်းတိတိလေးတွေနဲ့အဲ့ဒီမှာခေါင်းတွေကိုအမျိုးလှည့်ပေးရတယ်ပေါ့နော်ဒါဒီလိုမျိုး air gun ဟော်ကန်တစ်ပါးတည်းဝင်မယ်ဆိုရင်ခဲကန်နဲ့ဟော်ကန်တစ်ခါတည်းတွဲပါတာဝင်မယ်ဆိုရင်ဒီခေါင်းလေးတွေကတစ်ခါတည်းပါတယ်battery booster ဘက်ထရီအားကိုမြင့်ပေးတဲ့ဟာပေါ့နော်ဘက်ထရီရဲ့ဘာကိုမြင့်ပေးတာလဲဆိုတော့ voltage of battery ဘက်ထရီရဲ့ voltage ကိုမြင့်တင်ပေးတဲ့ဟာနောက် ultrasonic cleaner ဆိုတာဒါ cleaner ultrasonic cleaner ဆိုတာဒီပေါင်းတဲ့ဟာပေါ့နော်ပေါင်းဆက်ပေါ့ဒီထဲမှာဒီ circuit တွေဒါဖုန်းသုံးတဲ့သူတွေကတော့ဖုန်း circuit တွေပေါ့နော်နိုင်ပြင်းတဲ့သူတွေလည်းသူတို့နိုင်တွေတခြား electronic device တွေပေါင်းရတဲ့ set ပေါ့နော်သူကလည်းရေးထားပါတယ်to clean PCB and electronic component နဲ့printed circuit board ဆိုတဲ့ circuit တွေကိုတန်ရှင်းလုပ်ဖို့နဲ့ electronic component ပစ္စည်းတွေကိုတန်ရှင်းလုပ်ဖို့စီဒီပေါင်းဆက်လေးနဲ့ပေါင်းရတယ်တဲ့ဒါ BGA to repair and repair board type IC board type IC ကိုပြုပြင်တဲ့ဟာ magnifying lamp ဆိုတော့မှန်ဘလူးပေါ့နော်ဒါချက်ပေးတဲ့ဟာအဲ့တို့ဒီ mobile phone ရဲ့ circuit မှာပါရှိနေတဲ့ SND device တွေခက်သေးသေးလေးတွေများတယ်လေခက်သေးသေးလေးဆိုတော့ဒါကြီးတွေကိုချက်ကြည့်ဖို့ဥပမာကျွန်တော်တို့ဂျေးတက်ရိုက်တော့မယ်ဆိုရင်သူ့ရဲ့ပင်လေးတွေပေါ့နော်အဲဒါတော့အရင်သေးတယ်အရင်သေးတဲ့အရာကိုယ်ပြမြင်အောင်လို့ဒီ magnifying lamp ပေါ့မှန်ဘလူးတွေအသုံးပြုရတယ်အမှန်ဘလူးတွေထဲမှာဆိုရင်ဒီလိုမှန်ဘလူးမှာဆိုရင်မီးတချို့လိုမီးပါတဲ့ဟာလေးရောရှိပါတော့မီးအလင်းမှာပေးတယ်အဲဒါဆိုပို့ပြီးအဆင်ပြေတာပေါ့ချက်လဲချက်ပေးတယ်မြင်ကွင်းကိုလည်းချက်ပေးတယ်အလင်းလေးပါထားပေးတယ်ဆိုတော့ဒါကတော့တို့ဒီ mobile phone တွေရဲ့ပြင်တော့မယ်ဆိုရင်ဖုန်းတွေဖွင့်ပြီးဆိုရင်သူကလက်သေးရှိတယ်ဆိုတော့လက်နဲ့ပဲလိုတကူကောက်ဖွင့်ကြတာပေါ့လေအဲ့လိုမျိုးဖွင့်တဲ့ဟာပေါ့နော်ကျွန်တော်တို့ဂီတာတီးတဲ့ pattern လေးနဲ့လည်းတူပါတယ်ဒါပေမဲ့ဒါကြီးနဲ့တော့ဂီတာတီးလို့မရဘူးပေါ့နော်ဂီတာတီးရဲ့ pattern လေးတွေတော့ပရှက်လေးတွေပေါ့နော်သူကတော့နည်းနည်းမာတယ်ဒါကတော့ကျွန်တော်တို့က power supply ပေါ့ဒီဖုန်းပြုပြင်တဲ့နေရာမှာအရင်အားထားတဲ့ device တစ်ခုပေါ့နော်ပစ္စည်းတစ်ခုပေါ့သူကနေကျွန်တော်တို့ကလိုချင်တဲ့ voltage တွေချိန်ပြီးတော့ဒီ ampere တွေကြည့်ပြီးတော့တိုင်းတာတာပေါ့နော် battery ကောင်းမကောင်းနေလေဒီကနေတိုင်းတာလို့ရတယ် okay ဒါ liquid flat ဆိုတာဒီက PCB တွေကို circuit တွေကို circuit လမ်းကြောင်းတွေကိုတန်ရှင်းလုပ်ဖို့ပေါ့နော်ဒါ electronic ပစ္စည်းတွေမှာဒီအောက်ကဘယ်လိုပြောပင်လေးတွေပေါ့နော်ပင်လေးတွေပါတဲ့နေရာတွေမှာခဲစော်တဲ့နေရာမှာလည်းဒါအသုံးပြုတဲ့ဟာလေဒါ base flat FNU8 ကို flat လို့တန်းထွက်တယ်နော် liquid flat base flat ဒါလည်းခဲစော်တဲ့နေရာမှာသုံးတာပါsoda base ဒီကောင်လဲခဲစော်တဲ့နေရာမှာသုံးတာပဲ fry နဲ့ ratty cleaning spoon ဒါကတော့တို့ကဝရေမြုပ်လေးပေါ့နော်ကျွန်တော်တို့ဒီ soda iron တွေခဲစော်တဲ့ခဲကန်းတွေမှာဆိုရင်တန်ရှင်းပြန်လုပ်ပေးတာပေါ့ဘောရင်အဲ့ဒီမှာခြောက်နေတာပြုတ်နေတာနဲ့တော်အထက်လေးတွေတုံသွားတာပေါ့နော်ဒါလေးနဲ့ပြန်လုပ်ပြီးရင်သူကအချုံလေးပဲပြန်ဖြစ်နေမှာတန်ရှင်းလုပ်ပေးတဲ့ဟာပါပဲရေမြုပ်လေးပါပဲဒါ
ဒီ soldering wire ဆိုတာလည်းဒီမှာခဲစော်တဲ့အခါမှာပိုရှန်နေတဲ့ခဲတွေပေါ့နော်မသက်မရက်နဲ့ဒီ circuit board ပေါ်မှာကျန်ခဲ့တယ်အဲ့ဒါတွေကိုပြန်လဲဖယ်ရှားတဲ့ဟာပေါ့နော်screwdriver kit ခုနပြောတဲ့ဒီဖုန်းတစ်လုံးကိုဖြုတ်ဖို့အတွက် net အမျိုးအစားလိုက်ပေါ့နော်ဒီကြောက်လက်အမျိုးစုံလေးကိုထည့်ပေးတဲ့ဟာပေါ့ okay ခဲရစင်ဒီ device တွေဟာဖုန်းပြင်တဲ့နေရာမှာသုံးရမယ့်ထူးတွေပါပဲဒီကဖုန်းပြင်တဲ့သူတယောက်မှာအဓိကမရှိမဖြစ်ရှိရမယ့်ပစ္စည်းတွေကတော့ကျွန်တော်တို့ဒီ DC power supply ပေါ့နော် regulated DC power supply ဆိုတဲ့ power supply မှာပြီးရင်တော့ကျွန်တော်တို့ဒီခဲကန်ပေါ့နော်ခဲကန်အဲကန်ဟော်ကန်အဲ့ရတခါလေးတွဲပါတဲ့ဟာတွေရှိပါတယ်ပြီးတော့ဒီ ultrasonic clear ဆိုတဲ့ပေါင်းဆက်တွေပေါ့နော်နောက်တခြား accessory လေးတွေဖြစ်တဲ့ဒီကပြောတဲ့ဒီခဲကြိုးလေးတို့တော့ jumper wire လေးတွေတို့ဒီနောက်တင်တာဆေးရည်တို့အဲ့ဒီတခြား accessory လေးတွေလည်းလိုအပ်တယ်နောက် PCB stand လို့ circuit ကိုညှက်တဲ့ဟာတွေတို့နောက် member blue တို့ okay နော်အဲ့ဒီအားလုံးဒီဖုံးပြင်မယ်ဆိုရင်တော့ဒီရဲ့ပစ္စည်းတွေကအားလုံး3သိန်းအတွင်းမှာရပါတယ်3သိန်းရှိရင်ဒီဟာတွေအကုန်လုံး one set like ဝယ်လို့ရတယ်ဟုတ်ပြီနော်